နိုမ25ကနေဒီဇင်ဘာ10ရက်နေ့ထိပေါ့နော်နှစ်တိုင်းနှစ်တိုင်းကျွန်တော်တို့ကတော့16ရက်တာလှူရှားမှုလို့ခေါ်တယ်အဓိကကတော့ဒီကာလအတွင်းမှာဖဲချုပ်ဖြူလေးတက်ဆင်ပြီးတော့ပေါ့နော်ဟိုအမျိုးသမီးတွေပေါ့ဘယ်လိုအကျန်းဖတ်မှုမျိုးကိုမှပြုတ်လောက်ပါဘူးဆိုတော့ဂတိကဘောအနေနဲ့ပေါ့ကျွန်တော်တို့ဒီဖဲချုပ်ဖြူတင်ဂီတာလေးတွေကိုတက်ဆင်တဲ့ဒီ16ရက်တာလှူရှားမှုအမျိုးသမီးများပေါ့အကျန်းဖတ်မှုပပရေးပေါ့လေအဲ့ဒါကိုနှစ်တိုင်းကျင်းပလို့ရှိပါတယ်အဲ့တော့အရင်တော့ကတော့ဒီ in person campaign တွေပေါ့နော်လူထုအများကြီးပါဝင်နိုင်တဲ့ campaign တွေအနေနဲ့ကျွန်တော်တို့ကျင်းပခဲ့ပေမဲ့လေအခုဒီဟိုမောင်မြင့်ဆက်အနာသိမှုဖြစ်ပြီးနောက်ပိုင်းမှာတော့အဲ့လိုလူစုလူဝေးနဲ့လုပ်ဖို့အတွက်အခက်အခဲရှိရတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ online ကနေပဲဆက်လက်ပြီးတော့ဒီ16ရက်တာလှူရှားမှု campaign တွေကိုလူထုလှူရှားမှုတွေကိုဆက်ပြီးတော့ဟိုလှူဆောင်နေဖြစ်တာဖြစ်ပါတယ်အတွက်ဒီနှစ်တိုင်းနှစ်တိုင်းစကြာလှူရှားမှုနဲ့ပတ်သက်ပြီးတော့မှာဒီဟိုဆောင်ပုဒ်ပေါ့နော်ဆောင်ပုဒ်လေးတွေထွက်ပါတယ်အဲ့တော့ဒီနှစ်အတွက်ကတော့ no excuse ပေါ့နော် unite to end violence against women and girls ပေါ့ဆောင်ပုဒ်ကလေးကရိုးရှင်းပါတယ်ပေါ့နော်အဲ့တော့ဟိုဒါပေမဲ့လေဒီအမျိုးသမီးတွေပေါ့အကြမ်းဖက်မှုပပျောက်ဖို့အားလုံးလက်တွေကြိုးပမ်းဖို့ဆိုတဲ့ဟာမှာချွင်းချက်ရှိပေါ့နော်အဓိကကတော့ no excuse ချွင်းချက်မရှိအမျိုးသမီးတွေနဲ့မိန်းကလေးတွေပေါ့အကြမ်းဖက်မှုပပျောက်ရေးကိုအားလုံးလက်တွဲပြီးတော့အတူတူပူးပေါင်းဆောင်ရွက်ဖို့ဆိုတဲ့ဆောင်ပုဒ်ကလေးဖြစ်ပါတယ်ပေါ့နော်အဲ့တော့အဲ့ဒီဆောင်ပုဒ်ကလေးနဲ့ဒီနှစ်မှာလေလူတို့အသိပညာပေးလှူရှားမှုတွေကိုဆက်လက်ပြီးဆောင်ရွက်နေပါတယ်ကျွန်တော်တို့ရဲ့အတိုင်းဝိုင်းမှာကယဉ်ကျေးမှုအရထုံထက်စင်လာရတခါလေဥပဒေပိုင်းပုံစံကိုယ်တိုင်ကအမျိုးသမီးများကိုအကြမ်းဖက်မှုကိုအားပေးနေတဲ့အစဉ်အလာတွေရှိခဲ့ပါတယ်။အခုကာလအတွင်းမှာတော့လိင်မိုင်းဆိုင်ရာအကြမ်းဖက်မှုတွေဒါတွေပုံမှန်တော့ဆိုးပွားလာတယ်။ဘယ်ကာလလဲ။ပြည်ပခါတွေဖြစ်ပွားနေတဲ့ကာလအတွင်းမှာအမျိုးသမီးများကိုလိင်မိုင်းဆိုင်ရာအကြမ်းဖက်မှုတွေလိင်မိုင်းဆိုင်ရာကျွန်တော်တို့အသားယူပြီးတော့ထိပါနှောက်ရတဲ့အရာတွေကပုံမှန်ပြီးဖြစ်ပွားလာတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ရဲ့တာဝန်ကအမျိုးသမီးတွေကလူသားတွေပဲဖြစ်တယ်ဒီအတွက်ကြောင့်မလို့ဘလို့အခြေအနေမျိုးမှာဖြစ်ဖြစ်သူတို့ပေါ်မှာအကြမ်းဖက်မှုတွေအားလုံးကိုကာကွယ်ပေးဖို့မဖြစ်အောင်တားဆီးပေးဖို့ဖြစ်လာတဲ့အမျိုးသမီးတွေကိုလည်းဝိုင်းဝန်းကူညီစောင့်ရှောက်ပေးရမှာပါဒါပေမဲ့တစ်ဖက်မှာလည်းအခုလောက်ကာလတူမှာဖြစ်လာတဲ့အတွက်ကျွန်တော်တို့မှာတာမန်ခြေနေတဲ့လှုပ်ဆောင်ပေးဖို့တာဝန်ပို့ပြီးတော့နှစ်ဆရှိလာပါပြီတာမန်ခြေနေမှာကြုံတွေ့နေရတဲ့အကြမ်းဖက်မှုတွေကိုမဖြစ်ဖို့အတွက်တားဆီးဖို့လိုအပ်တယ်လို့လက်နက်ကင်ပြည်ပကကာလအတွင်းမှာကြုံတွေ့ရတဲ့အမျိုးသမီးငယ်တွေအမျိုးသမီးတွေသူတို့ပေါ်မှာဒါမျိုးတွေလုံးဝဘာတူးမှမကျူးလွန်မှုအတွက်လှုပ်ဆောင်ပေးရမယ့်တာဝန်ကကျွန်တော်တို့ပေါ်မှာနှစ်ဆရှိနေတယ်ဆိုတာအမြဲတမ်းသဘောပေါက်ဖို့လိုအပ်ပါတယ်ဒီနေ့နိုင်ငံတကာအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးနေ့ရဲ့ဆောင်ပုဒ်ကတော့အမျိုးသမီးနဲ့မိန်းကလေးငယ်များအပေါ်အကျန်းဖက်မှုအဆုံးသတ်ဖို့တို့များအတူပူပေါင်းစုဖြစ်ပါတယ် Towards Beijing Plus 30 Unite to End Violence Against Women and Girls ဖြစ်ပါတယ်ဒီဆောင်မောက်နဲ့အညီအဲကျွန်တော်တို့ဒီအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနကအဲအမျိုးသမီးနဲ့ကလေးငယ်တွေပေါ်ကိုလိင်ပိုင်းဆိုင်ရာအကျန်းဖက်မှုအဆုံးသတ်ဖို့အတွက်ကို program နေ project တွေချမှတ်ပြီးတော့ဆောင်ရွက်နေတာဖြစ်ပါတယ်အကျန်းဖက်ခံရတဲ့သူတွေကိုလည်းပဲဒီချမှတ်ရေးဆိုင်ရာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကူညီဆောင်ရှောက်မှုတွေကိုလည်းပေးနေပါတယ်ဒီကျူးလွန်ခဲ့တဲ့အကျန်းဖက်စကားစရည်ရဲ့เนาะဒီအမှုတွေကိုလည်းပဲကုလသမဂ္ဂတိုင်ကြားရေးရန်တရားကိုလည်းစနစ်တကျပို့ပေးနေတာဖြစ်ပါတယ်ဒါမိမိဘက်ကတော်လှန်ရေးအင်အားစုနဲ့ဒီပြည်သူချင်းချင်းကျူးလွန်တဲ့အမှုများကိုလည်းပဲเนาะအမြန်ဆုံးအေးအေးယူဆောင်ရွက်နိုင်ဖို့စ조사ခဲ့ပါတယ်ဆက်လက်လည်းပဲ조사နေပါတယ်မိသူမှပြစ်ဒဏ်ကျင့်လို့ခွင့်မရပါဘူး no impunity ဘယ်သူမှဒီတီးခံခွင့်လွတ်ပေးမှာမဟုတ်ပါဘူး zero tolerance policy စသည်ဖြင့်เนาะကျမတို့ကျင့်သုံးပါတယ်အကျန်းဖက်မှုပပျောက်ရေးနေ့မှာ NUG ကလည်းပဲဒီအမျိုးသားညီညွတ်ရေးအစိုးရရဲ့
เนาะเจนเดอร์นี่ญะมุมูวาทะကိုလည်းအတည်ပြုခဲ့ပါတယ်ဒါဆိုလို့ရှိရင်ကျမတို့ဆက်လက်ပြီးတော့ဆက်လက်ပြီးတော့ခြေတက်မယ်အဲဖက်ဒရယ်ဒီမိုကရေစီရဲ့အခြေခံအုတ်မြစ်ကောင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်မြို့သမီး2ဆိုတာပြောရမယ်ဆိုရင်တော့ကဘာမှာလဲလူဦးရေအရလူများစုဖြစ်တယ်လို့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းကျွန်တော်တို့လူဦးရေအရလူများစုဖြစ်ပါတယ်ခင်ဗျအဲ့တော့ကမ္ဘာလူဦးရေအရမြန်မာလူဦးရေအရလူများစုဖြစ်တဲ့ဒီအမျိုးသမီး2ရဲ့အခမ်းကဏ္ဍဒီအင်မတန်မှအရေးကြီးပါတယ်အထူးသဖြင့်ကျွန်တော်တို့မြန်မာနိုင်ငံလိုမျိုးပေါ့ကမ္ဘာမှာဖွံ့ဖြိုးမှုနောက်ကျတဲ့နိုင်ငံတွေမှာဒီအမျိုးသမီး2အပေါ်မှာဒန်းလူကြီးများအခွင့်အရေးမပေးတာမျိုးခွဲခြားဆက်ဆံတာမျိုးတွေဒါဖြစ်လက်ဖြစ်တာရှိပါတယ်ခင်ဗျဒီနေ့တိုးတက်တဲ့ကမ္ဘာကြီးမှာတော့ဒီလိုမျိုးနောက်ကြကြံရေးခဲ့တဲ့အတွေးခေါ်အယူဆတွေကိုကျွန်တော်တို့တက်နိုင်တဲ့မြတ်ပြင်ဆင်ကြရမှာပြောင်းလဲကြရမှာလေဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ဒီသူသားတဦးရဲ့လိန်ဖြစ်တည်မှုလိန်စိတ်ခံယူမှုဒီပေါ်မှာအကြောင်းပြုပြီးတော့မိတို့တော့ခွဲခြားဆက်ဆံမှုတွေကျွန်တော်တို့မှဒါမရှိတင်တော့တဲ့ကဘာကြီးတဲ့ဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့အားလုံးအတူတူပေါ့ဗျာနော်သူသားအားလုံးအတူတူကျွန်တော်တို့ဖြစ်တယ်ကျွန်တော်တို့ဒီနေ့မြန်မာနိုင်ငံကချီတက်နေကြတဲ့ပြည်သူ့ຫນွေဦးဒေါ်လာရေးကြီးမှာလေကြာမနော်စတဲ့လိန်သဘောတရားတွေပေါ်မှာအခြေခံပြီးတော့ဖြစ်တည်မှုတွေဝိသေသတွေပေါ်မှာအခြေခံပြီးမိတို့မှခွဲခြားဆက်ဆံမှုတွေကျွန်တော်တို့မရှိဘဲနဲ့အားလုံးဒန်းတို့ရည်တို့အတူတကွဆက်လက်ချစ်တက်ကြပါစို့တော်လန်ခီးချံကိုဖျက်တမ်းကြပါစို့လို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ခင်ဗျဒီ16ရက်တာဆိုတာလဲနှစ်ပေါင်း30ကျော်တကဘာလုံးမှာဒီအမျိုးသမီးတွေပေါ်မှာအကြမ်းဖက်မှုမှန်တဲ့များကိုပပျောက်အောင်တိုက်တွန်းလို့ဆိုကြတဲ့ဒီလှုပ်ရှားမှုဖြစ်တယ်ဆိုတော့ကျမတို့မြန်မာနိုင်ငံကအမျိုးသမီးအနေနဲ့လည်းယနေ့ကာလတော်လိုင်းကာလမှာတပါတဲ့တော်လိုင်းရဲ့အတွေးခေါ်ရီဖြစ်တဲ့ဆရာနာရှင်စနစ်နဲ့ဆရာနာရှင်စနစ်ကိုမောင်းနေနေတဲ့အတွေးခေါ်ဖြစ်တဲ့မဟာပူဝါဒဒီခွားကြီးတဲ့ခွားကြီးမှုပဲအဓိကအမိပြုတဲ့နော်ဒီအတွေးခေါ်လဲကျွန်တော်တိုက်ဖြတ်ဖို့အဲဒီကာလမှာတော့ကျွန်တော်တို့ sister ကို sister အခြားသောညီမတွေနဲ့အတူသိဆင်းသိဆင်းညီညွတ်စွာလက်တွဲရင်းနဲ့ဒီလူတန်းစားအစုံမှရှိတဲ့ညီမတွေအတွက်ပါတိုက်တွန်းလို့ဆိုတာမှဖြစ်ပ